အမေရိကန်နိုင်ငံခြားရေးဌာနဒီမိုကရေစီလူ့အခွင့်အရေးနဲ့လူ့သမားရေးရာလက်ထောက်နိုင်ငံခြားရေးဝန်ကြီးမစ္စတာတွန်မလီနော့စကီနဲ့ရပ်ဖက်အဖွဲ့အစည်းတွေတွေ့ဆုံခဲ့ပြီးအဲ့ဒီတွေ့ဆုံပွဲမှာဆွေးနွေးခဲ့တာတွေကိုဒီကနေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောကြားတာဖြစ်ပါတယ်။ရန်ကုန်မြို့အမေရိကန်တန်ရုံးမှာမနေ့ကတွေ့ဆုံပွဲမှာနိုင်ငံရေးအကျဉ်းသားအရေးလှုပ်ရှားသူတွေလူ့အခွင့်အရေးနဲ့အမျိုးသမီးအခွင့်အရေးလှုပ်ရှားဆောင်ရွက်သူတွေလည်းပါဝင်ခဲ့ပါတယ်။ရန်ကုန်မြို့ဗဟန်းမြို့နယ်က M3 စားတော့ဆိုင်မှာပြုလုပ်တဲ့ဒီနေ့သတင်းစာရှင်းလင်းပွဲမှာရပ်ဖက်လူမှုအဖွဲ့အစည်းတွေဘက်ကမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမှုအားနည်းနေတာတရားစီရင်စနစ်မှာလွတ်လပ်တရားမျှတမှုမရှိတာနဲ့လူ့အခွင့်အရေးချိုးဖောက်မှုရှိနေတာတွေကိုအမေရိကန်လက်ထောက်နိုင်ငံခြားရေးဝန်ကြီးကိုတင်ပြခဲ့ကြတယ်လို့သတင်းတောက်တွေကပြောပါတယ်။မနေ့ကတင်ပြတဲ့အချက်တွေမှာလည်းအဲ့ဒီအချက်တွေပါပထမအဦးဆုံးကတော့ဥပဒေကြီးရဲ့အားနည်းမှုတွေကျွန်တော်တင်ပြပါတယ်။ဒုတိယတစ်ခုကတော့ဥပဒေကြီးကလူရင်လူသလိုသုံးပြီးတော့တချို့ချကျင်လို့ရှိရင်တော့20လောက်ကိုတန်းချနိုင်တဲ့ပုံစံမျိုးလုပ်မယ်။တချို့ကြလို့ရှိရင်တော့အချိန်ကြောင်လှုပ်ဆောင်ထားတဲ့အရာမျိုးဖြစ်တယ်။တချို့ဥပဒေကြီးကကြည့်လိုက်လို့ရှိရင်တော့နာမည်ကောင်းဖြစ်ပေမဲ့တချို့သောဥပဒေသစ်တွေမူကျမ်းတွေထဲမှာဆိုလို့ရှိရင်တော့တကယ်တချို့သောအုပ်စုလူတွေကိုပုံမူထိခိုက်စေတဲ့ဥပဒေမျိုးတွေဖြစ်နေပါတယ်။အပြစ်ရှိတဲ့သူကတရားခါမဖြစ်ဘဲနဲ့သူကတရားလုံးပြန်ဖြစ်သွားတဲ့အဖြစ်အပျက်တွေကိုကျွန်တော်တင်ပြပါရစေ။မကြာခင်ကဖြစ်ပျက်ခဲ့တဲ့ကိစ္စတချို့ကိုပြန်သုံးသပ်ရင်အာဏာပိုင်တွေဘက်ကရက်ဖက်အဖွဲ့အစည်းတွေကိုမိဖက်တဖွဲ့သဘောမထားနိုင်သေးပဲရံဘက်လိုရှုမြင်နေတာတွေလည်းရှိတယ်လို့ဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်တဲ့လူမှုအဖွဲ့အစည်းတချို့ကကိုယ်စားလှယ်တွေကပြောပါတယ်။ဥပမာအနေနဲ့ကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ်ခီးစင်မှာတွေ့ဆုံခဲ့တဲ့ရက်ဖက်အဖွဲ့အစည်းတွေကိုအာဏာပိုင်တွေကစုံစမ်းမေးမြန်းတာတွေရှိနေတာဟာအစိုးရဘက်ကရံဘက်လိုသဘောထားတဲ့အမြင်ဆက်ရှိနေသေးတယ်ဆိုတာကိုပြနေတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်အစိုးရကပြဋ္ဌာန်းထားတဲ့အမျိုးသားမျိုးရအတုံးချမှုမူဝါဒနဲ့ပတ်သက်ပြီးတောင်သူလယ်သမားတွေတိုင်းဒေသဒေသခံတွေရဲ့အတန်းတွေမပါဝင်တာကြောင့်ကန့်ကွက်ကြောင်းလဲလက်ထောက်အမေရိကန်နိုင်ငံခြားရေးဝန်ကြီးနဲ့တွေ့ဆုံရမှာဆွေးနွေးပြောကြားခဲ့တယ်လို့ပြောပါတယ်။ပြည်သူအတန်းမို့ပြည်သူမူပေါ့ပြည်သူပြောသောတကယ်ခံစားရတဲ့ရှင်လဲပေါ်တရားလူတွေရဲ့အတန်းတွေပါစေချင်တာသူတို့ကိုယ်တိုင်ပါဝင်စေချင်တာပေါ့အဲ့တော့ကျွန်တော်တို့ကဒီကနေပြီးတော့ကိုရီးယားပဲဟိုအမြင်နဲ့အချင်းပြေကိုစားပြုနေတာမျိုးမဟုတ်ဘဲနဲ့သူတို့ကိုယ်တိုင်ပါဝင်ပြီးတော့ဆွေးနွေးတဲ့ဟာတွေပြည်သူအတန်းဆိုတာပုံစံတိုင်းမျိုးဖြစ်မယ်ဟိုဟိုလေသမိုင်းလည်းမပြောရလည်းပြောရစကားဝဲရလည်းဝဲမယ်အဲ့ဒါတွေကိုလက်ခံနိုင်ဖို့လိုတယ်ဟိုအဲ့ဒါတွေပါဖို့လိုတယ်ပြည်ပြည်သူကယုံကြည်ရတဲ့ခေါင်းဆောင်တွေပါဖို့အတွက်ကျွန်တော်တို့ဒီဓာတ်ကြီးကိုစပြီးတော့လုပ်ကြတာဖြစ်တယ်မြန်မာနိုင်ငံကလူ့အခွင့်အရေးအခြေအနေတွေကိုဆွေးနွေးရမှာမကြာခင်ကလက်ပရောင်းတောင်ကျင်းနီစီမံကိန်းပြည်ပခတ်မှာတည်ဆုံခဲ့ရတဲ့ဒေါက်ခင်ဝင်းအမှုမှန်ပေါ်ပေါ်ရေးတွားရောက်ကူညီခဲ့တဲ့သူတွေကလည်းလက်ပရောင်းတောင်စီမံကိန်းမှာအစိုးရနဲ့ဝမ်ပန်ကုမ္ပဏီကနေရာရောချေးပေးတာတွေဟာပွင့်လင်းမြင်သာမှုမရှိဘူးလို့ပြောပါတယ်ကြည့်လိုက်မယ်ဆိုရင်ဒီဖြစ်စဉ်မှာပွင့်လင်းမြင်သာမှုလုံးဝမရှိဘူးလို့ပြောနိုင်ပါတယ်ဒီစုံစမ်းစစ်ဆေးရေးကော်မရှင်ဟာဘယ်သူတွေနဲ့ဖွဲ့စည်းထားတာလဲဒီကော်မရှင်ကဘာတွေကိုစစ်ဆေးမှာလဲဒီကော်မရှင်ကဘယ်လိုလုပ်ငန်းစဉ်တွေနဲ့အတူလုပ်မှာလဲဆိုတဲ့အားတွေကိုဒီကာယကံရှင်တောင်သူလက်သမားတွေကလုံးဝသိမြင်နားလည်ခြင်းမရှိပါဘူးတောင်သူလက်သမားတွေကိုတဦးချင်းဒီဖွဲ့မှာဘယ်သူပါလဲပါတဲ့သူတယောက်ရှိတာကဲဆိုပြီးတော့မှာစစ်စေးအဖွဲ့ရဲ့တောင်သူတဦးချင်းစီရဲ့ဝင်ပဲတရားခံသဘောစစ်စေးသွားတာကိုတွေ့ရတယ်ဒီပွဲမှာတက်ရောက်တဲ့ရက်ဖက်လူမှုအဖွဲ့အစည်းတွေကအာဏာပိုင်တွေနဲ့ဆက်ဆံရေးအပေါ်ဆွေးနွေးနိုင်ဖို့သမ္မတဦးသိန်းစိန်အပါအဝင်အစိုးရအဖွဲ့အကြီးအကဲတွေနဲ့တွေ့ဆုံလိုတယ်လို့ပြောပါတယ်ခင်ဗျာ